ရှိပင်းအာနီရဲ့တတိပြုတ်ပါမိုးရာသီကာလအတွင်းမြုပ်ကြီးတော်တော်များများနဲ့နေရအများအပြားမှာရေကြီးရေရှမ်းမှုဖြစ်ပေါ်နေပြီးအသက်အာနီရဲ့စိုးရိမ်ရတဲ့အထိပြီးဒုက္ခကြုံတွေ့နေကြရတာဖြစ်ပါတယ်ပြည်သူများအနေနဲ့ရေပင်းအာနီရဲ့မှာအတတ်နိုင်ဆုံးကာကွယ်နိုင်ဖို့လိုက်နာတင်တဲ့အချက်အလက်များကိုဖော်ပြပေးလိုက်ပါတယ်ရေကြီးချင်းတတိပေးချံရရင်ရေအစအစာအရေးပေါ်သုံးပစ္စည်းများနဲ့အရေးကြီးဆိုင်ရွက်စာရမ်းများကိုကိုယ်နဲ့အတူထားပါရေပေးတတိပေးချက်တည်တည်ချင်းတက်ကြီးရွယ်ဦးများနာမကျန်းဖြစ်နေသူများကိုလုံခြုံစိတ်ကြရမယ့်နေရာကိုကြိုတင်ရှေ့ပြောင်းထားပါနေတဲ့နေရာများမှာအတက်နိုင်ဆုံးနေထိုင်ပါအရေးပေါ်ကယ်ဆယ်မဲ့သူများသိရှိနိုင်အောင်အကူအငယ်လိုအပ်ကြောင်းအမှတ်အသားထောင်ထားပါတရိစ္ဆာန်များကိုချင်းအောင်ထားခြင်းမှရှောင်ခြင်းမှရည်ကျင်းနေခြင်းလက်စစ်မီလက်စစ်ဘလောက်ပေါက်လက်စစ်ပစ္စည်းများကိုအသုံးပြုတာမျိုးမလုပ်ဘဲနှိမ်ချထားပါတည်င်းများကိုအချိန်နဲ့တပြေးညီနာထောင်နေပါပြီးတော့အကြံပြုချက်များကိုလိုက်နာပါနေချောင်းများအနီမှာနေထိုင်တဲ့ပြည်သူတွေအနေနဲ့ကဘာပြူကြတတ်တဲ့အတွက်မြစ်ချောင်းကဘာအနီကိုသွားလာခြင်းများရှောင်ခြင်းတင်ပါရီရေကျင်းနေခြင်းအတွင်ရေထဲမှာရေကိုခြင်းလမ်းလျှောက်ခြင်းတွေကိုရှောင်ခြင်းရပါမရှင်